제카미네 마오노묘마 세테말라 26년 야신아이 점마이네 아자원이타나가 코비드 19 요가 아티뷰 루나 세인 톱변제야 마오노묘마 루나테 5우 탓도비 세테말라 29년에 디그니 마넷 바이마 요가 뻬께도 2우 세용가 신군야 정 마오노켄 비두 점마이 우지타나가 렛타오 뇽자이무 닥터 누케디산가 디부비고 뻬와레 세테말라 26년에 야신아이 ကျမိုင်းနဲ့အားစားဝန်ကြီးဌာနကကCOVID-19 အတည်ပြုလူနာစာရင်းထုတ်ပြန်ချက်ရမောင်နှမြို့မှာလူနာသစ်၅ဦးတွေ့ရှိရမှာအဲ့ဒီထဲမှာကျမိုင်းဝန်ထမ်းတဦး NGO အဖွဲ့တစ်ခုဖြစ်တဲ့ DRC ကတဦးကြောက်တော်မြို့ကမီးလောင်ပြတ်သွားတဲ့ဖျားပေါင်းကြီးရွာနဲ့တောင်ပေါင်းကြီးရွာပြန်လဲဒီဆောင်ရွက်အတွက်မောင်နှမြို့ကကောက်ခံရရှိတဲ့အလူငွေတွေကိုတွားရောက်လူတန်းပြီးပြန်လာတဲ့လူအမျိုးသားနှစ်ဦးနဲ့အရက်သားအမျိုးသမီးတဦးပါဝင်ကြောင်းသိရှိရပါတယ်ခင်ဗျာ Это самое основное.